kinder, let me, outer, to know. ဟမ်အဲ့ဒါတွေကဘာတွေလဲစိတ်ရှုံမသွားပါနဲ့ဒါတွေကအတူတူပုံစံနဲ့ရေးထားတဲ့အင်္ဂလိပ်စကားလုံးတွေပဲဖြစ်ပါတယ် native speaker တွေကအင်္ဂလိပ်လိုပြောတဲ့အခါမှာအခုလိုမျိုးအတူတူပုံစံနဲ့စကားလုံးတွေကိုထည့်သွင်းပြီးတော့ကြည်ကြည်ပြည့်ပြည့်အသုံးပြုလေးရှိပါတယ်ဒါကြောင့်တငယ်ချင်းက English speaking ကို native speaker တယောက်လိုအထာကျကျပြောတတ်ချင်တယ်ဆိုရင်တော့ informal English မှာအသုံးများတဲ့ contraction form လို့ခေါ်တဲ့အတူကောက်စကားလုံးလေးတွေကိုမဖြစ်မနေလေ့လာဖို့လိုအပ်ပါတယ်နော် Hello guys, welcome back to English Notebook Channel. ဒီနေ့ sharing လုပ်ပေးသွားမယ့်အကြောင်းအရာလေးကတော့ contraction လို့ခေါ်တဲ့အတူကောက်စကားလုံးလေးတွေအကြောင်းပဲဖြစ်ပါတယ်။ဒီစကားလုံးလေးတွေကကိုယ့်ရဲ့ daily conversation တွေမှာအဆင်ပြေသူထည့်သွင်းပြီးတော့တွင်တွင်ကြွယ်ကြွယ်အသုံးပြုလို့ရတာဖြစ်တဲ့အတွက်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးကြဖို့အတွက်ပြောချင်ပါတယ်နော်။အင်္ဂလိပ်ဘာသာစကားမှာစကားပြောတဲ့အခါမှာရောစာရေးတဲ့အခါမှာပါ contraction လေးတွေနဲ့အတူချုပ်ပြီးတော့ပြောလို့ရှိကြတာကိုအားလုံးလည်းမြင်ဘူးကြားဘူးလိမ့်မယ်လို့ထင်ပါတယ်။အများစုကိုတော့ apostrophe လေးနဲ့ဖော်ပြကြတာဖြစ်ပြီးတော့ရေးရပြောရတာလွယ်ကူသွားအောင်သုံးကြတာပဲဖြစ်ပါတယ်။ဒါကြောင့် formal အခြေအနေမျိုးမှာဆိုရင်တော့သုံးလို့အဆင်ပြေမှာမဟုတ်ဘဲနဲ့ informal အနေနဲ့ရင်းနှီးတဲ့သူချင်းချင်းစကားပြောကြတဲ့အခါမျိုးမှာပဲအသုံးပြုနိုင်မှာဖြစ်ပါတယ်။ဥပမာအားဖြင့် I am ဆိုတဲ့စကားစုကို I apostrophe am I'm ဆိုတဲ့ contraction လေးဖြစ်ပြောင်းသုံးလိုက်တာကစကားပြောတဲ့အခါမှာမထောက်တော့ဘဲနဲ့ပို့ပြီးတော့လွယ်ကူသွားစေပါတယ်။အလားတူစကားစုလေးတွေကိုတော့ဥပမာလေးတွေနဲ့ဖော်ပြပေးချင်ပါတယ်နော်။ IS is ဆိုရင် apostrophe S Jake's an artist. Jake ကအနုပညာရှင်တစ်ယောက်ဖြစ်တယ်။ HAD had ကို apostrophe D. She'd done nothing wrong. She had done nothing wrong. သူဘာမှအမှားမလုပ်ခဲ့ဘူး would နဲ့ should ဆိုလို့ရှိရင်လည်း apostrophe D ဆိုတဲ့ contraction လေးအတိုင်းပဲဆက်ပြီးတော့အသုံးပြုလို့ရပါသေးတယ် Will not won't Tom won't be home this night ဒီညတော့ Tom အိမ်ပြန်လာမှာမဟုတ်ဘူးဒီနေရာမှာသတိပြုစေချင်တာကတော့ will not contraction က won't ဖြစ်ပြီးတော့ would not နဲ့ contraction ကတော့ wouldn't ဖြစ်ပါတယ်နောက်ထပ်ဆက်ပြီးတော့ဖော်ပြပေးမယ် contraction လေးတွေကတော့အခုနောက်ပိုင်းသုံးများလာတဲ့ contraction ပုံစံလေးတွေပဲဖြစ်ပါတယ်အခုနောက်ပိုင်းမှာဆိုရင် social media ပေါ်မှာရောအပြင်လောကမှာပါတွေ့တွေ့ကြသုံးလာကြတဲ့ contraction လေးတွေဖြစ်တဲ့အတွက်ကြောင့်အင်္ဂလိပ်စာလေ့လာရမှာအထောက်အကူဖြစ်စေမှာသိကြပါတယ်နော်ဥပမာအနေနဲ့ I don't know ဆိုတဲ့စကားစုလေးကို DUNNO don't know ဆိုတဲ့ contraction လေးကိုသုံးပြီးတော့လွယ်လွယ်ကူကူရေးလို့ရပါတယ်နောက်ထပ်အသုံးဝင်စေမယ့် contraction လေးတွေကိုလည်း example လေးတွေနဲ့တွဲပြီးတော့ဖော်ပြပေးလိုက်ပါတယ်နော် Let me ကို contraction form နဲ့ဆိုရင်တော့ LEMME let me ဆိုပြီးတော့ရေးပါတယ်အသုံးပြုပုံကတော့တခုခုကိုခွင့်တောင်းတဲ့ပုံစံမျိုးနဲ့အသုံးပြုတာပဲဖြစ်ပါတယ်ဥပမာ Let me do this for you ငါလုပ်ပေးပါစေ What is up ဆိုတာကို contraction form နဲ့ဆိုရင် What's up WAT apostrophe S UP up What's up ဒါမှမဟုတ် What's up WAZZ UP What's up ဒီလိုမျိုးပြောပါတယ်BUDDY buddy ကိုတော့ BUD apostrophe but ဆိုပြီးတော့ပြောပါတယ်နော် buddy ဆိုတာကအပေါင်းအသင်းတငယ်ချင်းကိုပြောတာပဲဖြစ်ပါတယ်အသုံးပြုပုံကတော့ကိုယ့်ရဲ့တငယ်ချင်းတယောက်ယောက်နဲ့တွေ့ပြီဆိုလို့ရှိရင် What's up buddy What's up bud ဘလို့လဲအဆင်ပြေလားငါကောင်ဒီလိုမျိုးနှုတ်ဆက်လို့ရပါတယ် Going to ဆိုလို့ရှိရင်တော့ GONNE corner ဆိုပြီးတော့ contraction form နဲ့သုံးတာကိုတွေ့ရမှာဖြစ်ပါတယ်။သူကတော့အနာဂတ်ကိုရည်ညွှန်းတဲ့သဘောနဲ့သုံးတာဖြစ်ပြီးတော့လိမ့်မယ်ဆိုပြီးတော့အဓိပ္ပာယ်ရပါတယ်။ဥပမာ I'm not gonna let this happen ငါဒါကိုဖြစ်ခွင့်ပေးမှာမဟုတ်ဘူး။ OUTTA outer ဆိုတာကကြတော့ out of ရဲ့ contraction form အနေနဲ့သုံးတာဖြစ်ပြီးတော့ထဲကဆိုတဲ့အဓိပ္ပာယ်နဲ့သုံးတာပဲဖြစ်ပါတယ်။ You'll get out of here soon မကြခင်မင်းဒီထဲကထွက်သွားရလိမ့်မယ်။
WANNA wanna ဆိုတာကကြတော့ want to ရဲ့ contraction form ပဲဖြစ်ပါတယ်။သူကတော့လှုပ်ချင်တယ်ဖြစ်ချင်တယ်စသဖြင့်အဓိပ္ပာယ်ရပါတယ်။ I wanna take this memory out of my mind. ငါဒီအမှတ်တရတွေကိုမေ့ပြလိုက်ချင်ပြီ။ kind of ကိုတော့ KIND ရဲ့ kinder ဆိုပြီးတော့အသုံးပြုပါတယ်။ကဲ့သို့သောဆိုတဲ့အဓိပ္ပာယ်မျိုးနဲ့သူ့ကိုသုံးရတာဖြစ်ပါတယ်။ You're my kind of girl. မင်းကကိုသဘောကျရတဲ့ကောင်းမလေးပုံစံမျိုးပဲ။ GIMME gimme give me ဒါကတော့တခုခုကိုလိုချင်လို့တောင်းတဲ့ပုံစံပဲဖြစ်ပါတယ်။ Give me that book အဲ့စာကိုငါ့ကိုပေးစမ်းပါ။ THEM them ကိုတော့ apostrophe EM ဆိုပြီးတော့အတိုးချုပ်ပြီးတော့သုံးလို့ရပါတယ်။ Take them all အကုန်ယူခဲ့လိုက်။ I apostrophe MA ဆိုတာကကြတော့ I'm going to ကိုအတိုးချုပ်ထားတာပဲဖြစ်ပါတယ်။ I'm a be a singer ငါအဆိုတော်တယောက်ဖြစ်ကိုဖြစ်ရမယ်။ Should have ကိုကြတော့ contraction form နဲ့ဆိုရင် shoulda ဆိုပြီးတော့အသုံးပြုလို့ရပါတယ်။ SHOULDA shoulda ဒါကတော့ဖြစ်တဲ့နဲ့လုပ်တဲ့နဲ့ဆိုတဲ့အဓိပ္ပာယ်ကိုပြောချင်တဲ့အခါမျိုးမှာသုံးတာပဲဖြစ်ပါတယ်။ I shoulda try more ငါပို့ပြီးတော့ကြိုးစားခဲ့တဲ့နာပဲ။ JESUS Jesus ဆိုရင်တော့ JEEZ Jesus ဆိုပြီးတော့အသုံးပြုလို့ရပါတယ်။သူကတော့ interjection လို့ခေါ်တဲ့အာမေဒိတ်စကားလုံးပဲဖြစ်ပါတယ်။ Jeez the car almost hit me ဖျားကားတိုက်မိတော့မလို့ပဲစသဖြင့် contraction တွေကို daily conversation တွေမှာအလွယ်တကူအသုံးပြုလို့ရပါတယ်။ကဲဒါဆိုရင်တော့ contraction လို့ခေါ်တဲ့စကားလုံးလေးတွေကိုတငယ်ချင်းတို့နဲ့တရင်းနှီးနှီးရှိသွားပြီလို့ထင်ပါတယ်။တငယ်ချင်းအနေနဲ့ဒီလို contraction စကားလုံးလေးတွေကိုသိနေပြီမဲ့အင်္ဂလိပ်ဝါကျတွေကိုမတိဆောက်တတ်သေးရင်တော့အင်္ဂလိပ်စာကျွမ်းကျင်ဖို့မဖြစ်နိုင်သေးဘူးလို့ပြောလို့ရပါတယ်။ဒီလိုမျိုးဝါကျတွေတိဆောက်တတ်ဖို့ဆိုတာကလည်းလွယ်ကူတဲ့အရာတော့မဟုတ်ပါဘူး။ဒါပေမဲ့စိတ်မပူပါနဲ့။အခုပြထားတဲ့ဗီဒီယိုလေးမှာဆိုရင်အင်္ဂလိပ်ဝါကျတွေကိုအလွယ်ကူဆုံးနည်းလမ်းနဲ့ဖန်တီးနိုင်တဲ့နည်းလမ်းလေးမျိုးကိုဖော်ပြထားပါတယ်။ဒီဗီဒီယိုလေးကိုလည်းဝင်ရောက်လေ့လာကြည့်မယ်ဆိုရင်တော့တကယ်ချင်းအတွက်အများကြီးကြိုးရှိစေမှာသိကြပါရဲ့နော်။ကဲဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲ။ဆုံးဖြတ်ကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်။ Thanks for watching everyone. See you next video. Bye bye.